ဒေါက်တာဖြိုးတီဟာရဲ့ပျော်ရွှင်ပါစေအပိုင်း6နံပါတ်3ပေါင်းသင်းဆက်ဆံရေးအချစ်ရေးအိမ်တော်ရေး relationship အထီးကျန်တယ်ဆိုတာကိုယ်ပတ်ဝန်းကျင်မှာဘယ်သူမှမရှိတာကိုဆိုလိုတာမဟုတ်ပါဘူးလူတွေအများကြီးရှိနေရင်းနဲ့ကိုအထီးကျန်ခြင်းကျန်နေတတ်တယ်အပေါင်းအသင်းတွေရှိနေရင်းကိုလည်းခံစားနေရတတ်တယ်တလားပပလေးသုံးနှုံးရရင်တော့ emotionally or socially disconnected ဖြစ်နေတာစိတ်ပိုင်းဆိုင်ရာအရာဖြစ်ဖြစ်လူမှုရေးအရာဖြစ်ဖြစ်ပဝန်းကျင်ကလူတွေနဲ့အဆက်အသွယ်ပြတ်နေတာမျိုးပြောရရင်ရင်ပတ်ချင်းမနည်းတာမျိုးကိုဆိုလိုတာပါ။ပေါင်းသင်းဆက်ဆံရေးအချစ်ရေးအိမ်တော်ရေး relationship ဒီအကြောင်းအရာကတော့ပြောမယ်ဆိုအတော်လေးကျေပြတ်ပါတယ်။ရှုပ်လဲရှုပ်ထွေးပါတယ်။စာအုပ်တအုပ်စာလောက်ကိုတတ်တတ်ရေးလို့ရတယ်။ relationship လို့ဆိုတဲ့နေရာမှာတငယ်ချင်းလဲပါမယ်၊ချစ်သူရေးစားလဲပါမယ်။အိမ်တော်ဘက်၊သားသမီး၊မိဘ၊လို့ဖော်ကိုင်ဘက်စသဖြင့်ကိုယ်နဲ့ပတ်သက်သမျှလူတွေအကုန်ပါပါလိမ့်မယ်ပျော်ရွှင်မှုအတွက် relationship တွေအဆင်ပြေဖို့လိုတယ်ပျော်ရွှင်နေတဲ့လူတယောက်ဟာစိတ်ညစ်နေတဲ့သူထက်စားရင်ပတ်ဝန်းကျင်ကလူတွေနဲ့ပိုပြီးအဆင်ပြေတတ်ပါတယ်သူကပျော်နေတော့တော်ယုံနဲ့အပြစ်မမြင်တော့ဘူးပြီးခံနိုင်တယ်စိတ်ရှည်တယ်အဲ့လိုပျော်နေရင် relationship တွေအဆင်ပြေတတ်တယ်လို့ relationship တွေအဆင်ပြေနေခြင်းကလည်းကျွန်တော်တို့ကိုပိုပြီးပျော်ရွှင်စေတယ်ဘဝကိုနေရတာကြည်နက်စေတယ်ကျွန်တော်တို့ရဲ့ကျမ်းမာရေးနဲ့အသက်ရှည်ဖို့ကိုလည်းအထောက်အကူပြုတယ်။ psychologic တယောက်ဖြစ်တဲ့ Susan Pinker ရဲ့ TED Talk တစ်ခုကြည့်ပူးပါရယ်။ဘာပြောသွားတာလဲဆိုတော့လူတယောက်ရဲ့ကျမ်းမာရေးနဲ့အသက်ရှည်ခြင်းအပေါ်လွှမ်းမိုးတဲ့အချက်တွေကိုဝေမျှသွားတာပါ။ဥပမာစိတ်လေးဖြတ်ရင်အားကစားပုံမှန်လုပ်ရင်ကျန်းမာမယ်၊ပိုအသက်ရှည်နိုင်တယ်စသဖြင့်အချက်တွေကိုပြောသွားတာမှာထိတ်ဆုံးနှစ်ချက်ကဘာလဲဆိုတော့social integration လူမှုအတိုင်းဝိုင်းနဲ့ဘလောက်ထိတွေ့တယ်လဲနဲ့ close relationship ရင်းနှီးတဲ့ဆက်ဆံရေးဖြစ်ပါတယ်။တနည်းအားဖြင့်အထီးကျန်နေတဲ့သူထက်ဆိုင်ရင်မိသားစုတိုက်တိုက်ဝန်းဝန်းနဲ့နေရသူကပိုပြီးအသက်ရှည်ကျန်းမာနိုင်တယ်ပေါ့။အထီးကျန်နေဆိုတော့ကိုယ်ပတ်ဝန်းကျင်မှာဘယ်သူမှမရှိတာကိုဆိုလိုတာမဟုတ်ပါဘူး။လူတွေအများကြီးရှိနေရင်းနဲ့ကိုအထီးကျန်ခြင်းကျန်နေတတ်တယ်။အပေါင်းအသင်းတွေရှိနေရင်းကိုလည်းခံစားနေရတတ်တယ်။တလားပပလေးသုံးနှုံးရရင်တော့ emotionally or socially disconnected ဖြစ်နေလားစိတ်ပိုင်းဆိုင်ရာအရာဖြစ်ဖြစ်လူမှုရေးအရာဖြစ်ဖြစ်ပတ်ဝန်းကျင်ကလူတွေနဲ့အဆက်အသွယ်ပြတ်နေတာမျိုးပြောရရင်ရင်ပတ်ချင်းမနည်းတာမျိုးကိုဆိုလိုတာပါဒါကြောင့်လေကိုနဲ့ရေးမြေသဘာဝချင်းမတူတဲ့နိုင်ငံခြားမှာလူမျိုးခြားတွေနဲ့ပေါင်းသင်းနေထိုင်ရတဲ့အခါအထီးကျန်တက်ကြတာပါဒါပေမဲ့အဲ့လိုရင်ပတ်ချင်းမနည်းတာကကိုမိသားစုထဲမှာကိုဖြစ်နေနိုင်တာမို့မိသားစုရှိတယ်ဆိုတိုင်းလည်းအထီးမကျန်ဘူးလို့ပြောလို့မရနိုင်ပါဘူးဆူဇန်ပင်ကပြောခဲ့တဲ့နှစ်ချက်ကိုကို့အမြင်လေးစွပ်ပြီးနည်းနည်းအကျဲ့ချက်ရှင်းပြခြင်းပါတယ်ပထမတစ်ခု social integration ခုချိန်ကျွန်တော်တို့နိုင်ငံမှာလူမှုအတိုင်းအဝိုင်းတွေအတော်လေးကွဲပြဲကုန်ကြတာသတိထားမိကြမှာပါအရင်ကဆိုဘာသာမတူလဲချစ်ချစ်ခင်ခင်လူမျိုးမတူလဲချစ်ချစ်ခင်ခင်ခုတော့ social media မှာကြည့်လိုက်ပါအပြန်အလှန်ဆဲဆိုကဲ့ရဲ့မှုတွေကိုတွေ့ရပါလိမ့်မယ်သူ့ဘာသာရဲ့အထွတ်အမြတ်နေ့မှာကိုကလည်းလေးစားလို့ကို့ဘာသာရဲ့အထွတ်အမြတ်နေ့ရောက်ရင်လည်းသူတို့ကလေးစားလို့ဘာသာရင်လူမျိုးရဲ့မခွဲခြားပဲရင်းရင်းနေနေချစ်ချစ်ခင်ခင်နဲ့အပြန်အလှန်ကူညီပေးရင်အတူရှင်တွဲနေထိုင်ကြသူတွေခုချိန်ထိရှိသင့်သလောက်တော့ရှိပါသေးတယ်သူတို့ကိုမြင်ရရင်သူတို့အကြောင်းကြားရရင်ဘေးလူဖြစ်တဲ့ကျွန်တော်တို့တောင်ကြည်နူးရသေးတယ်ဆိုကာယကံရှင်ဖြစ်တဲ့သူတို့ဆိုဘလောက်တောင်ပျော်ရွှင်နေရမလဲစဉ်းစားကြည့်ပါနောက်ပြီး interaction ဆိုတဲ့ထိတွေ့ဆက်ဆံမှုပါခုခေတ်ကျွန်တော်တို့တွေမိသားစုလိုက်တနေရရသွားတာဖြစ်ဖြစ်ပငယ်ချင်းတွေဆိုင်ထိုင်ကြတာဖြစ်ဖြစ်ဘာလုပ်လို့ရှိသလဲအများအပြင်ဖုန်းကိုစီသုံးနေကြတာပဲတယောက်နဲ့တယောက်စကားပြောရင်တောင် social media ပေါ်ကအကြောင်းအရာတွေကိုပဲပြောနေကြတော့တာဒါကတိတ်ဆိုးတဲ့ကိစ္စဖြစ်ပါတယ်ဒီအတွက်လည်းခုနောက်ပိုင်းတချို့ဆိုင်တွေဆို wifi ထားမပြီးတော့ဘူးဖုန်းမသုံးပဲစကားပဲပြောကြမယ်ဆိုရင်ဘလောက်ပါစံနဲ့ဈေးလျှော့ပေးမယ်ဆိုတာမျိုးကြော်ညာကြတာတွေတောင်တွေ့ရတယ်။သဘောကလူမှုကွန်ရက်အခြေခံထိတွေ့မှုတွေမဟုတ်ဘဲတကယ့်ကိုတယောက်ကိုတယောက်အပြန်အလှန်ထိတွေ့ဆက်ဆံစေချင်တာ။ Messenger ကနေတာချောင်းမာချောင်းမေးတာ၊ comment တွေအပြန်အလှန်ပေးပြီးစကြနောက်ကြတာထက်အပြန်မှလူချင်းတွေ့စကားပြောကြတာကကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာစိတ်ဖိစီးမှုကိုလျှော့ချပေးတဲ့ဟော်မုန်းတွေပို့ထွက်စေတယ်။ဒီတော့လူကိုပို့ပျော်စေတယ်။
အထီးကျန်မှုကိုတတ်တာစေတယ်ဒီအတွက်အထင်ရှားဆုံးဥပမာကကိုဗစ် -19 ဖြစ်လို့အိမ်တွင်းအောင်းနေရတဲ့အချိန်ပဲအင်တာနက်ကတဆင့်တယောက်နဲ့တယောက်အဆက်အသွယ်တွေလုပ်နေကြတာပဲစကားတွေပြောနေကြတာပဲဒါပေမဲ့ကျွန်တော်တို့ပြောလားအပြင်မှာတွေ့ရတဲ့လောက်ခံစားရလို့လားဒီတော့ဆိုရှယ်မီဒီယာသုံးတာလဲသုံးပါအကြီးကကအပြင်မှာလူချင်းထိတွေ့မှုကိုပိုလုပ်စေချင်တာဆိုရှယ်မီဒီယာနဲ့အစားမထိုးစေချင်တာဖြစ်ပါတယ်ခုကကြတော့ဒီကနေတယောက်နဲ့တယောက်အဆက်အသွယ်လုပ်လို့ရလားစကားတွေပြောလို့ရလားတော့မိတ်ဆွေတွေအိမ်အလဲလာတယ်ဆိုတာနဲသွားတယ်အပြင်မှာတွေ့တာတွေနဲသွားတယ်တွေ့ရင်လည်းခုနကလိုပုံမဲ့ပွတ်နေကြတာများလာတယ်ဒီအတွက်အပြင်မှာမျက်နှာချင်းဆိုင်တွေ့ဆုံတဲ့ face to face interaction ဟာ online interaction ထက်လူကိုပိုပြီးပျော်ရွှင်စေတယ်ဆိုတာကိုသိစေချင်ပါတယ်ဒုတိယတစ်ချက်ဖြစ်တဲ့ close relationship အကြောင်းဆက်ပြောပြရစေရင်းနှီးတဲ့ဆက်ဆံရေးပေါ့ဒါကိုလည်း social media နဲ့ပဲရှင်ပြီးပြောပြပါမယ်ဘာလို့ဆိုတော့ social media ကကျွန်တော်ရဲ့နေ့စဉ်ဘဝမှာလွှမ်းမိုးတဲ့အရာဖြစ်လာတာကိုမွေးနေ့ဆူတောင်းပေးကြတယ်တကယ်သူ့မွေးနေ့ကိုသိလို့မဟုတ်ဘူးမှတ်လဲမမှတ်မိဘူးသူများတွေဆူတောင်းပေးနေကြတာတွေ့ရလို့ဝင်ဆူတောင်းပေးလိုက်တာတခုခုအောင်မြင်တာတွေ့ရင်လဲ congratulation ဝင်ရေးတကယ်တမ်းမှဝမ်းသာနေတာတော့မဟုတ်ဘူးတခုခုအစင်မပြေဘူးတဲ့လား fighting လို့ဝင်မှန်းပြီးရင်လဲသူပါခံစားနေရတဲ့လဲတော့မှတ်မိတော့တာမဟုတ်ဘူးပြောချင်တာကလူမှုကွန်ရက်ပေါ်ကပေါင်းတင်ဆက်ဆံရေးဆိုတာတိတ်အပေါ်ရန်ဆန်းနေမျက်နှာဖုံးတွေနဲ့ပြည့်နှက်နေတယ်စကားချို့ချို့တွေလှိုင်းလှိုင်းသုံးနေကြတဲ့နေရာမျိုးဖြစ်တယ်အဲ့ဒီလို social media ပေါ်ကဆက်ဆံရေးတွေဟာအပေါ်ရန်ဆန်းတယ်လို့ဆိုရှယ်မီဒီယာကြောင့်လည်းပြင်ပကဆက်ဆံရေးတွေပါအပေါ်ရန်ဆန်လာတတ်ပါသေးတယ်ဆိုရှယ်မီဒီယာ friendly ဖြစ်မှတနည်းအားဖြင့်ဆိုရှယ်မီဒီယာမှာအပြလှမှဆိုတာမျိုးဖြစ်လာတယ်မင်္ဂလာဆောင်တွေနဲ့ဥပမာပေးမယ်သူ့ထက်ကအပြိုင်အဆိုင်အကြီးအကျယ်လုပ်ကြတယ်တသက်မှတမင်္ဂလာဆိုသလိုအမှတ်တရလုပ်ကြတာနားလဲပါတယ်ဒါပေမဲ့တယောက်နဲ့တယောက်ပေါင်းဖက်ကြတဲ့အခါအပြန်အလှန်နားလဲမှုယုံကြည်မှုတွေတည်ဆောက်ဖို့ကဦးစားပေးမဟုတ်တော့ပဲခံခံနားနားမင်္ဂလာဆောင်နိုင်ဖို့သူများအားကြတာခံရဖို့ကိုအသားပေးလာကြတယ်ခုနောက်ပိုင်းဆိုမင်္ဂလာမဆောင်ခင်လက်ထပ်ခွင့်တောင်းကလေးက surprise တွေလှုပ်လာကြတယ်တကယ့်ကိုအန်အောဝမ်းသာစေခြင်းလို့လှုပ်တာတွေကထား social media မှာပြန်တင်ဖို့ဦးစားပေးပြီးလှုပ်တာကြတော့အပေါ်ရန်ဆန်တယ်လူတွေကဒီအမျိုးသမီးခန်းခန်းနားနားမင်္ဂလာဆောင်ရတယ်ကံကောင်းလိုက်တာအချစ်ခံရတယ်ဆိုတာမျိုးပြောနေပေမဲ့ကိုယ်တိုင်ကဒီအိမ်ထောင်ရေးကိုမပြောပိုက်ဘူးဆိုဘာလို့မှလဲဒီလိုတွေခန်းခန်းနာနာမလုပ်ရဘူးလို့မဆိုလိုပါဘူးအရေးကြီးတဲ့အနှစ်သာရတွေကိုဦးစားပေးစေချင်တာပါလက်ထက်တာနဲ့နမူနာပေးလိုက်ပေမဲ့မိဘနဲ့သားသမီးလည်းဒီလိုပါပဲတငယ်ချင်းတွေနဲ့လည်းဒီလိုပါပဲအဖေများနေ့ကျမှဖေဖေကကျွန်တော်ဘဝရဲ့ဟီးရိုးပါလို့ရေးနေမယ်အစားနေ့စဉ်နဲ့အမျှအဖေနဲ့အဆင်ပြေအောင်နေကြည့်ပါလားမိသားစုတွေအပြင်သွားစားကြပြီးစကားဟုတ်တိပတ်တိတော့မပြောဖြစ်ပေမဲ့ဆိုရှယ်မီဒီယာပေါ်ကျမှမိသားစုနဲ့ quality time လို့ post ပြန်လိုက်တော့ဘာဖြစ်သွားလဲပျော်သွားလဲခဏပဲပေါ့ဒီအစားမိသားစုနဲ့ညွှန်းညွှေးထွေးထွေးနေဖို့ကြိုးစားကြည့်တာပိုမကောင်းဘူးလားဒီတော့ social media သုံးတာလဲသုံးပါကျွန်တော်လည်းသုံးပါတယ်လုံးဝမသုံးဘဲနေဖို့လည်းမလွယ်ပါဘူးသို့တော့ပြင်ပမှာအနှစ်သာရပြေဝတဲ့ဆက်ဆံရေးတွေကိုလည်းကြိုးစားတည်ဆောက်ကြစေခြင်း ਨੇ ချစ်သူခင်သူတွေကိုအချိန်ပေးပါစကားပြောပါခရီးအတူတူထွက်ပါတကယ်တမ်းအရေးကိစ္စပေါ်လာပြီးဆိုဒီကလူတွေပဲကိုကိုစောင့်ရှောက်ကူညီပေးမှာပါဆိုရှယ်မီဒီယာပေါ်ကမိတ်ဆွေတွေစီကတော့ fighting တလုံးအပြင် take care ဆိုတဲ့စကားအပြင်တခြားဘာမှမျှော်လင့်လို့မရပါဘူးတကယ်တော့ပငယ်ချင်းဘယ်နှယောက်ရှိတယ်မိသားစုဘယ်နှယောက်ရှိတယ်ဆိုတဲ့အရေးအတွက်ထက်အရေးအသွေးကပိုအရေးကြီးပါတယ်အဲ့လိုအရေးအသွေးအတွက်ကျွန်တော်တိုင်းတာခြင်းနဲ့ပေတံနှစ်ချောင်းရှိပါတယ်နံပါတ်၁ကကိုအခက်အခဲဖြစ်ပြီးဒုက္ခရောက်ပြီးဆိုတဲ့အခါကူညီပေးမယ်လူကိုဘွားနှိမ့်ကြနေတဲ့အချိန်မှာစွန့်ခွာမသွားမဲ့လူအနောက်ကနေရက်တီပေးမဲ့လူနံပါတ်1အားလုံးကဝိုင်းအထင်လွဲအပြစ်တင်နေတဲ့အချိန်မှာတောင်ကိုကိုနားလဲပေးမဲ့လူယုံကြည်ပေးမဲ့လူဘာမဆိုဖွင့်ဟတိုင်ပင်လို့ရတဲ့သူကိုအတွင်းရေးတွေ dark side တွေကိုဘယ်တော့မှချမနှင်းမဲ့သူဒီလိုလူတွေရှိသလားပြန်စဉ်းစားကြည့်ပါမရှိဘူးဆိုရင်တော့ကိုမှာဘလောက်အတိမိတ်ဆွေများများအပေါ်ရန်ဆန်တဲ့မိတ်ဆွေတွေပဲရှိနေတယ်လို့ဆိုရမှာပါပြောခဲ့ပြီးသလိုပါပဲပျော်ရွှင်နေတဲ့လူဟာ relationship တွေပိုအဆင်ပြေတတ်တယ်လို့ relationship တွေအဆင်ပြေနေတဲ့သူဟာလည်းပိုပြီးပျော်ရွှင်နေပိုပြီးကျန်းမာတယ်ပိုပြီးလည်းအသက်ရှင်နေပါတယ်ဒီတော့တယောက်တည်းခွဲထွက်မနေပါနဲ့မ
မိသားစုတငယ်ချင်းလှုပ်ဖော်ကင်ဘက်အိနီးနားချင်းတွေနဲ့ထိတွေ့ဆက်ဆံမှာရင်းရင်းနှီးနှီးစကားပြောပါအသက်ကြီးလာလေလေပိုလိုအပ်လာလေစိတ်တွေညစ်နေလေလေပိုလှုပ်တင့်လေလေပါနောက်ပြီးအပေါ်ရန်ဆန်တဲ့ဆက်ဆံရေးတွေအစားခိုင်မာပြီးအနှစ်သာရပြည့်ဝတဲ့ဆက်ဆံရေးတွေကိုဦးစားပေးတည်ဆောက်ပါအိနီးနားချင်းတွေနဲ့တိကျွမ်းရလားမတိသေးဘူးဆိုခုပဲဟင်းတစ်ခွက်ပို့ပေးတာဖြစ်ဖြစ်လှုပ်ရင်မိတ်ဆွေဖွဲ့လိုက်ပါကိုကအစ်စ်ပြောင်းလာသူဖြစ်ဖြစ်သူကအစ်စ်ပြောင်းလာတာဖြစ်ဖြစ်ကို့ဘက်ကစမိတ်ဖွဲ့ပေးပါမိသားစုနဲ့တငယ်ချင်းမိတ်ဆွေနဲ့လူချင်းတွေ့ဆုံစကားပြောတဲ့အချိန်တပတ်ကိုခံမှန်းချေဘလောက်ရှိပါသလဲဆိုရှယ်မီဒီယာကိုရောတပတ်အချိန်ဘလောက်သုံးပါသလဲဒီအပေါ်မှာမူတည်ပြီးဘယ်ဟာကိုတိုးတဲ့ဘယ်ဟာကိုလျှော့တဲ့လဲဆုံးဖြတ်ပါ relationship တွေအဆင်ပြေစေဖို့လိုအပ်ချက်တခုrelationship တွေအဆင်ပြေဖို့အတွက်အခြေခံအကျဆုံးလိုအပ်ချက်တစ်ခုကတော့ emotional intelligence လို့ခေါ်တဲ့စိတ်ခံစားချက်များကိုသိရှိနားလည်နိုင်စွမ်းဖြစ်ပါတယ် EQ ဆိုတာကတော့အညွန်းကိန်းလို့ဆိုလိုတာပါတိုင်းတာတဲ့သဘောပေါ့အရင်ဆုံး EI ဆိုတာဘာလဲအတိတ်ပဲဖွင့်ရရင်ပတ်ဝန်းကျင်နဲ့လည်းအဆင်ပြေသူရည်မှန်းထားတဲ့ပန်းတိုင်ကိုလည်းရောက်အောင်သွားနိုင်ဖို့အတွက်လူတယောက်အနေနဲ့သူ့ရဲ့ခံစားချက်တွေရောတပားသူရဲ့ခံစားချက်တွေကိုပါသိရှိနားလည်ပြီးကင်တွေနိုင်တဲ့စွမ်းရည်ကိုခေါ်တာဖြစ်ပါတယ်။ဒါကိုဖတ်လိုက်ရင်ကိုကွက်ကွက်ကွင်းကွင်းသဘောပေါက်နိုင်ပါတယ်။ EQ မြင့်ဖို့ဒီဘဝအောင်မြင်ဖို့အတွက်ရော relationship တွေအဆင်ပြေဖို့အတွက်ပါလိုအပ်တယ်။နောက်ပြီးစိတ်ခံစားချက်ဆိုတာမှာနှစ်ပိုင်းရှိပါတယ်။တစ်ပိုင်းကကိုယ့်ရဲ့စိတ်ခံစားချက်။နောက်တစ်ပိုင်းကသူ့တစ်ပါးရဲ့စိတ်ခံစားချက်။အဲ့ဒါတွေကိုထိန်းချုပ်ဖို့ဆိုတာအရင်ဆုံးဘာဖြစ်နေလဲသိဖို့လိုတယ်။ပြီးမှထိန်းချုပ်တယ်ဆိုတဲ့အဆင်ဖြစ်လာတာ။ကြည့်တော့လေးမျိုးထွက်လာတယ်ကိုခံစားချက်ကိုသိခြင်းကိုခံစားချက်တွေကိုထိန်းချုပ်နိုင်ခြင်းဒီနှစ်ခုကကိုနဲ့ဆိုင်တဲ့အပိုင်းသူတပားရဲ့ခံစားချက်တွေကိုသိနာလဲခြင်းအရှင်းဆုံးပြောရရင်တော့ကိုချင်းစာစိတ်အဲ့လိုသူတပားဘက်ကနေဖြည့်တွေးပြီးမှအစဉ်ပြေအောင်ပြောဆိုဆက်ဆံပေးလိုက်တဲ့အတွက်သူနဲ့ကိုနဲ့အစဉ်ပြေသွားတယ်ဒါကိုတော့ relationship management တနည်းအားဖြင့်လူမှုဆက်ဆံရေး social skill ကောင်းတယ်လို့ဆိုကြတယ်ဒီလိုမျိုးစိတ်ခံစားချက်တွေနဲ့ပတ်သက်တဲ့သိရှိမှုနားလည်မှုထိန်းချုပ်မှုမြင့်တဲ့သူတွေကိုတော့ EQ မြင့်တယ်လို့ခေါ်ကြတာပေါ့တချို့သောစာအုပ်တွေမှာ motivation ဆိုတဲ့စိတ်အားထက်သန်မှုကိုလည်းထည့်ပြောကြပါတယ်တကယ်လဲစိတ်အားထက်သန်မှုရှိဖို့ကလူတစ်ယောက်အောင်မြင်ဖို့ရာတစုံတရာကိုစွမ်းဆောင်နိုင်ဖို့ရာမှာသိအရေးကြီးပါတယ်ဒါပေမဲ့ဒီမှာတော့၄ခုကိုပဲအဓိကထားပြောပြစေပုံပြည့်သဘောပေါက်အောင်ကိုတွေ့အတွေ့အကြုံလေးတစ်ခုနဲ့အခြေခံပြီးပြောပြခြင်းပါတယ်တခါတော့က emotional intelligence ဆိုတဲ့ခေါင်းစဉ်နဲ့ပဲလုပ်ငန်းတစ်ခုရဲ့ဝန်ထမ်းတွေကိုတင်တန်းသွားပေးဖြစ်ပါတယ်။မနက်9နာရီခွဲလောက်ရောက်သွားတော့လွတ်တဲ့နေရာလေးမှာကားရပ်လိုက်ပြီးတင်တန်းပေးရမယ့်နေရာစီအသွာနောက်ကနေကားတစ်စီးရောက်လာတယ်။ကျွန်တော်ကားကိုနေရာရွှေ့ပေးပါတဲ့။ဒီနေရာမှာပစ္စည်းချမှာမို့တဲ့။စဉ်းစားကြည့်ပါ။ကျွန်တော်ကကားရပ်ပြီးပြီ။သူကနောက်မှရောက်လာတာ။တခြားလွတ်တဲ့နေရာမှာရပ်လိုက်လေရတယ်။မနက်စောစောကားလေးအဝင်နေတာမို့ဒီအတိုင်းမြန်မြန်လေးပစ္စည်းချလိုက်လေရတယ်။ဒါပေမဲ့တခုံးကနှစ်ခုံးပြောရကနေအော်ဂျီဟစ်ချယ်တွေဖြစ်လာတော့ကျွန်တော်ပဲအလျှော့ပေးပြီးခက်လန်းလန်းကတနေရာမှာရက်ပေးလိုက်တယ်။ဒီနေရာမှာကျွန်တော်ရဲ့စိတ်ခံစားချက်တွေကိုပြောပြခြင်း ਨੇ ။ဆဆချင်းဒေါသထွက်တာပေါ့။ငါ့ကိုတတ်တတ်လာကြောတယ်လို့ထင်တယ်။နောက်တော့ကျွန်တော်ထိန်းလိုက်တယ်။တကယ်လို့ကျွန်တော်သာမဖယ်ပေးပဲအကျဲအကျဲဆက်ဖြစ်နေရင်ကျွန်တော်တင်တန်းပေးလို့ရတော့မှာမဟုတ်ဘူး။လုပ်ရမယ့်အလုပ်ပြန်မယ်။ပြီးတော့ပေးရမယ့်တင်တန်းက emotional intelligenceပြောမဲ့ဆရာကအပြင်မှာပေါက်ကွဲလာတယ်ဆိုမဖြစ်သေးဘူးတကယ်လို့ဒီအတိုင်းပဲရက်ထားခဲ့မယ်ဆိုလဲကိုတင်တန်းပေးနေတော့သူများငါကားကိုဘာလုတ်ထားမလဲတွေးပူနေရမယ်ဒီတော့ငါပဲအလျှော့ပေးလိုက်တာကောင်းတယ်ပေါ့အဲ့လိုနဲ့ပဲထိန်းလိုက်တာနောက်တင်တန်းပေးရမယ့်နေရာရောက်လာကော်ဖီလေးပါလေးတောက်လိုက်တော့စိတ်ကငြိမ်သွားတယ်အဲ့ဒီတော့မှတေချာစဉ်းစားမိတယ်ဩဟုတ်တာပဲလေငါကပစ္စည်းမှပါမလာတာသူကတော့ပစ္စည်းချရမှာဆိုတော့အိမ်ရှိတဲ့တဲ့ရက်ချင်မှာပေါ့ဒီလိုမျိုးသူများဘက်ကတွေးတတ်တဲ့အတွေးလေးဝင်လာတယ်။အဲ့တော့နေရထိုင်ရတာအဆင်ပြေလာတယ်။ပူလောင်မနေတော့ဘူး။တင်တန်းပေးပြီးပြန်ထွက်အဲ့လူနဲ့တွေ့တော့သူကရည်ပြနှုတ်ဆက်ကျေးဇူးတင်ကြောင်းပြောနဲ့အဆင်ပြေပြေလေးအဆုံးသတ်ခဲ့ရတယ်။တကယ်လို့ကျွန်တော်သာစိတ်ခံစားချက်ကိုမထိန်းနိုင်ခဲ့ဘူးဆိုတင်တန်းပေးဖို့လည်းမဖြစ်နိုင်တော့ဘူး။စိတ်တွေပူလောင်နေရမယ်။အဲ့လူနဲ့လည်းတယောက်တစ်ခွန်းစကားများမယ်။အခက်မသိရင်ကိုတိလက်ရောက်တွေပါဖြစ်ကုန်မယ်။တနည်းကုန်ပါအဆင်မပြေနိုင်တော့ဘူး။အဲ့လိုကိုယ့်ရဲ့ဘာမဟုတ်တဲ့ပေါက်ကွဲမှုလေးတွေက
ကြီးမားတဲ့ဆုံးရှုံးမှုတွေဖြစ်စေနိုင်တယ်ဆိုတာကိုသတိထားမိလာတော့ပို့ပြီးကိုယ်ခံစားချက်တွေကိုထိန်းနိုင်လာတယ်။တချို့ကျွန်တော်ပြောကြတယ်။ဆရာကဒေါသမထွက်တတ်ဘူးနော်တဲ့။တကယ်တော့ကျွန်တော်လည်းတာမန်လူတစ်ယောက်ပဲဟာဒေါသရှိတာပေါ့။ဒါပေမဲ့ဒေါသထွက်ချိန်ကတိုးပြီး 3-4 စက္ကန့်လောက်အတွင်းမှာမြန်မြန်ထိန်းလိုက်နိုင်တဲ့အတွက်ဒေါသထွက်မှန်းမသိလိုက်တာ။ဒါကြောင့် emotional intelligence ဆိုတာဘာကိုမှမခံစားတတ်တော့အောင်အသေးနှလုံးတွေမာကြောကုန်တာကိုပြောတာမဟုတ်ဘူး။ခံစားချက်တွေရှိတယ်။ခံလဲခံစားတတ်တယ်။အဲ့ဒီခံစားချက်တွေကိုတိပြီးထိန်းချုပ်နိုင်တာကို EQ မြင့်တယ်လို့ခေါ်ကြတာစဉ်းစားကြည့်ဆရာဝန်တယောက်ဟာလူနာအပေါ်မှာတနာတဲ့စိတ်ရှိရမယ်မတနာထက်လို့မညာတာထက်လို့ပဲဖြစ်မလဲခံစားချက်ရှိရမှာပေါ့ဒါပေမဲ့ဒီလူနာကိုကုသပြီဆိုတဲ့အခါမှာတော့ professional ဆန်းဆန်းတည်တည်ငြိမ်ငြိမ်နဲ့ကုသပေးရမယ်သူတို့မှာစိတ်ဖိစီးစရာတွေလည်းရှိမှာပေါ့စိတ်ညစ်စရာတွေအလုတ်ဝင်ပြီနေတာတွေလည်းရှိမှာဒါတွေကိုထိန်းချုပ်ပြီးအကောင်းဆုံးဝန်ဆောင်မှုပေးရမယ်။ဒါကို emotional intelligence လို့ပြောချင်တာပဲ။ဒီလိုထိန်းချုပ်ကင်တွယ်ခြင်းမှာအပိုင်း၄ပိုင်းရှိတဲ့အထက်ကိုယ်ခံစားချက်တွေကိုသိအောင်လုပ်ခြင်းဟာအရေးအကြီးဆုံးနဲ့ပထမဆုံးအဆင့်ပဲလို့ထင်မိတယ်။အဲ့လိုမသိရင်မထိန်းနိုင်ဘူး။မထိန်းနိုင်လို့ဒေါသထွက်နေမယ်၊ပူလောင်နေမယ်ဆိုသူ့တဘာကဖြည့်နားလဲပေးဖို့ဆိုတာလည်းမဖြစ်နိုင်ဘူး။ကိုယ့်ဘက်ကပဲကိုကြည့်တော့မယ်၊ကိုပဲအမှန်ထင်တော့မယ်။ဒါဆိုဆက်ဆံရေးတွေလည်းအဆင်မပြေတော့ဘူး။ငငယ်ကကျွန်တော်ညဘက်အပြင်ထွက်လို့အမေဖုန်းဆက်ရင်တမင်တကာမကင်ဘူး။ဘာလို့နောက်ကနေဖုန်းလိုက်ဆက်နေတာလဲ။ငါ့ကိုမယုံလို့လား။ဒီလိုတွေးတာကို။အမေစိတ်ပူနေလိမ့်မယ်လို့မှမတွေးမိသေးလား။နောက်တော့ကိုယ်တိုင်သူများကိုစိတ်ပူတတ်တဲ့အရွယ်ရောက်လာတဲ့အခါအိမ်မှာကြံခဲ့တဲ့အမေကိုနားလည်လာတယ်။ဒီတော့အမေဖုန်းဆက်ရင်ကင်တယ်။ဘယ်တော့ပြန်ရောက်မယ်အကျိုးအကြောင်းပြောတယ်။တခါတလေဆိုသူ့တော်မဆက်ရသေးဘူး။ကျွန်တော်ကပဲလှမ်းဆက်ပြီးစိတ်မပူဘူးပြောလိုက်တယ်။ဒီတော့အမေနဲ့ကျွန်တော်အဆင်ပြေလာတယ်။အရင်ကကျွန်တော်ခရီးသွားမယ်ဆိုအမေကအဝတ်အိတ်ပြင်ပေးလိုက်တယ်။အဲ့ဒီမှာခြေအိတ်ပါမလာတာတို့ခပတ်ကြံခဲ့တာတို့ဆိုအိမ်ကိုဖုံးလှန်းလှန်းဆက်ပြီးပြောရတယ်။အမေကတေချာမထည့်ပေးလိုက်ဘူး။ဘာညာနဲ့အပြစ်တင်တာပေါ့။တေချာစဉ်းစားကြည့်တော့ကျွန်တော်အဲ့လိုလှမ်းပြောလိုက်လို့ခပတ်ကရောက်လာလားဆိုတော့မရောက်လာဘူး။အမေပဲစိတ်ဆင်းရဲသွားတာ။ဒါဖြင့်ဘာလို့အဲ့လိုလှမ်းဆက်တာလဲဆိုတော့ပေါက်ကွဲနေတာလေ။အဲ့လိုလှမ်းပြောလိုက်ရအပြစ်တင်လိုက်ရမှကျေနပ်သွားတာတကယ်တမ်းတွေးကြည့်ရင်ဘာအတိတ်ပဲမှမရှိဘူးအဲ့လိုနဲ့အမေနေရာကတွေးတက်လာတော့နောက်ပိုင်းအဲ့လိုဖြစ်ရင်အမေစီမဆက်တော့ဘူးကိုဟာကိုပဲဖြေရှင်းလိုက်တယ်အမေကဖုန်းလန့်ဆက်ရင်တောင်းရတယ်အမေဘာမှမဖြစ်ဘူးဆိုတာမျိုးပြောတက်လာတယ်ကပတ်လေးကြံခဲ့လို့အပြစ်လှမ်းတင်တာထက်ခုအရွယ်ထိကိုရီကိုလိုလေသေးမရှိအဆအဆအရာရာလှုပ်ပေးနေတဲ့အမေကိုကျေးဇူးတင်တာကပိုများလာတယ်ဒီတော့အမေလည်းစိတ်ချမ်းသာတယ်ဒါကြောင့် emotional intelligence ဆိုတာကိုတင်မပူလောင်တော့တာမဟုတ်ဘူးကိုပတ်ဝန်းကျင်ကလူတွေကိုလည်းစိတ်ချမ်းသာစေတယ်ပျော်စေတယ်ဒီတော့အိမ်တောင်ရေးဖြစ်ဖြစ်ချစ်သူရေးစားဖြစ်ဖြစ်တငယ်ချင်းမိတ်ဆွေတွေပဲဖြစ်ဖြစ်ဆက်ဆံရေးကောင်းမွန်ခြင်းနဲ့ဆိုအခြေခံအကျဆုံးလိုအပ်တာက emotional intelligence ပါပဲကိုတယောက်တည်းကပဲမြင့်နေလို့တော့မရဘူးပေါ့ကြံတဲ့တစ်ဖက်ကလည်းခံစားချက်တွေကိုထိန်းနိုင်ဖို့ကိုဘက်ကိုနားလည်ပေးဖို့လိုပါတယ်ဒါပေမဲ့အဲ့ဒါကကိုထိန်းချုပ်လို့မရနိုင်တဲ့အပိုင်းဖြစ်တာမို့ကိုလုံနိုင်တဲ့ကိစ္စကိုသာကိုလုပ်ပါကိုရဲ့ emotional intelligence ကိုသာပိုကောင်းအောင်ကြိုးစားပါဒါဆိုတိတိတသာ relationship တွေအဆင်ပြေလာပါလိမ့်မယ်ပိုပြီးလဲပျော်ရွှင်ရပါလိမ့်မယ်